Hello မင်္ဂလာပါတီရှယ်ဒီနေ့ပြောမယ့်အကြောင်းအရာလေးရပါတော့ဒါတွေကကြတော့ဆရာမတွေနဲ့ပို့ပြီးတော့သက်ဆိုင်တာပေါ့နော်တီရှယ်တို့ KG မှာလည်းအချိန်စရာရှိပါတယ်တခြားအတန်းတွေလိုပဲပေါ့နော်သူ့ရဲ့ဒီပြဋ္ဌာန်းစာအုပ်ပေါ့နော်သူ့ရဲ့ဆရာကိုင်စာအုပ်မှာသူပေးထားတဲ့အချိန်ကတော့သူကတော့ဘာပဲပေးထားလဲဆိုလို့ရှိရင်အချိန်9ချိန်ပေါ့နော်အားလုံးပေါင်း9ချိန်ပေးထားပါတယ်တီရှယ်တို့ကအဲ့ဒီမှာဘာကိုထည့်ပြီးတော့အချိန်စရာကိုဆွဲရလဲဆိုလို့ရှိရင်ကိုတင်နေတဲ့ကျောင်းရဲ့ပေါ့နော်ကျောင်းတက်ချိန်နဲ့ကျောင်းဆင်းချိန်ကိုကိုက်ပြီးတော့ကလေးတွေရဲ့ဒီပေါ့နော်လူလက်စွာကစားတဲ့အချိန်အားလက်ချိန်တွေကိုထည့်သွက်ပြီးတော့ဒီရှယ်တို့ကဒီပေါ့နော်အချိန်စရာကိုဆွဲရပါတယ်ဒါကတော့ဒီရှယ်အရင်တုန်းကဆွဲခဲ့တဲ့အချိန်စရာလေးပေါ့နော်ကိုရဲ့ကျောင်းချိန်နဲ့ကိုက်ပြီးတော့ဆွဲခဲ့တဲ့စရာလေးပါတနေ့ကိုအချိန်8ချိန်ရှိမယ်တနင်္လာကနေတောက်ကြနေထီရောပေါ့နော်တနင်္လာနေတောက်ကြနေထီတီချေကအဲ့ဒီမှာအချိန်စရာလေးပေါ့နော်ဒါတီချေသုံးခဲ့တဲ့အချိန်စရာပေါ့နော်အခုချိန်မှာတော့တီချေကအပြင်မှာပဲလိုက်တင်နေတာဖြစ်တဲ့အတွက်ဒါအတန်းချိန်စရာအရင်တော့ဆွဲခဲ့တဲ့ဟာလေးကိုတီချေကပြန်ပြီးတော့ဝေမျှခြင်းဖြစ်ပါတယ်ဟောနော်တနင်္လာနေ့မှာဆိုရင်နံပါတ်1ချိန်ပြောဆိုဆက်တွဲသူက1နဲ့2မှာ2ချိန်ပေါ့နော်အဲ့ဒါကိုเจ้าရဲ့အရှိအနေကိုလိုက်ပြီးတော့ကိုကအတန်းအချိန်စရာကိုဆွဲလို့ရပါတယ်တီချယ်တင်ခဲ့တဲ့ကျောင်းမှာကျတော့သူက9နာရီကျောင်းတက်တာပေါ့နော်အဲ့တုန်းကပေါ့9နာရီကျောင်းတက်တဲ့ခါကျတော့တီချယ်က9နာရီကနေ9နာရီ15ထိကိုကလေးတွေကိုဖျားရှိခိုးတာပါညာပေါ့နော်အကုန်လုံးလုပ်ပြီးတော့မှသင်ခန်းစာအချိန်ကိုတီချယ်က9နာရီ15ကနေစတယ်ပေါ့နော်9နာရီ15ကနေ9နာရီ45ထိနံပါတ်1ချိန်ပြောဆိုဆက်သွဲ9နာရီ45ကနေ10နာရီ15ထိကိုတစ်ချိန်ပြောဆိုဆက်သွဲယူတယ်ပေါ့နော်နှစ်ချိန်ပြီးပြီပေါ့နော်အဲ့ဒီမှာအဲ့ဒီ10နာရီ15ကနေ10နာရီခွဲထိအဲ့ဒီ15မိနစ်ကိုကလေးတွေကိုအားလက်ချိန်ပြီးပါတယ်မုံစားဆင်ပါတယ်ပြီးတော့နံပါတ်3ချိန်ကို10နာရီခွဲကနေ17နာရီထိအင်္ဂလိပ်စာသင်ပါတယ်အဲ့ဒီ17နာရီအတိကနေ17ခွဲထိကိုစိတ်နှစ်ဖြာနံပါတ်4အချိန်ကိုသင်တယ်ပေါ့နော်17ခွဲကနေ12နာရီထိကိုတင်ရှာဆိုင်ရာနံပါတ်5အချိန်ကိုယူလိုက်ပါတယ်ဒီရှယ်ကအဲ့ဒီမှာ12နာရီမှာနေ့လေထမင်းစားဆင်းမယ်နေ့လေစားထမင်းဆင်းပြီးလို့ရှိရင်နေ့လေတနာရီကျောင်းပြန်တက်တယ်ပေါ့နော်တနာရီကနေတနာရီ45ထိပေါ့လွတ်လပ်စွာကစားခြင်းဆိုတဲ့အချိန်ကိုထားပါတယ်အဲ့ကျောင်းပြန်တက်တဲ့ချိန်ကလေးတွေအရန်အိတ်ငိုက်နေတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာဒီချိန်ကကလေးတွေကိုတရေးလဲပိတ်အိတ်ပါတယ်လွတ်လပ်စွာကစားခြင်းဆိုတဲ့နေရာမှာသူတို့ကိုနေခင်းနေလဲနိုင်ဝက်လောက်ပြီးအိတ်ပြီးတော့15မိနစ်လောက်ကိုတော့ပြီးစော်ပါတယ်စော်ပြီးလို့ရှိရင်တနာရီ45ကနေ2နာရီ2နာရီ15အထိကိုနံပါတ်9အချိန်ပေါ့နော်တီဆူချင်းအချိန်စပါတယ်အဲ့ဒီကနေ2နာရီ15ကနေ2နာရီ2နာရီ45အထိကိုဒီရှယ်ကတဏီကုံတင်ခဲ့တဲ့အကြောင်းအရာလေးတွေကိုပြန်ပြီးတော့အနှစ်ချုပ်ပါတယ် KG ရဲ့ပေါ့နော်တဏီကုံတင်ခဲ့တဲ့အကြောင်းအရာတွေကိုကလေးတွေနဲ့ကြပြားတွေလည်းပြန်ရွတ်ပြန်အဲ့လိုပေါ့နော်ပြန်ပြီးတော့အနှစ်ချုပ်လုပ်ပါတယ်အဲ့ဒါဆို KG ရဲ့တနေ့တာသင်ခန်းစာအချိန်ကိုဒီရှယ်ကအဲ့လိုမျိုးတင်တယ်ပေါ့နော်ဒါကတော့တီရှယ် KG ရဲ့အတန်းချိန်စဉ်တီရှယ်လောက်ထားတဲ့စရင်ပေါ့နော်တချို့ကျောင်းနေနဲ့တူကျင်မှတူမယ်ဒါပေမဲ့သူသတ်မှတ်ထားတဲ့အချိန်အတွဲမှာတီရှယ်တို့ဒီရှာဆွဲထားတဲ့အချိန်စရာလေးပါလိုအပ်ရင်လည်းယူသုံးလို့ရပါတယ်နားထောင်ပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့ကျရင်တီရှယ် KG ကို Day 1ကနေစပြီးတော့နေ့တိုင်းတင်သွားပေးဖို့အစီအစဉ်ရှိပါတယ်ဟိုနော် KG မတက်နိုင်တဲ့ကလေးတွေစစ်ဆောင်ဒေသမှာရောက်နေတဲ့ကလေးတွေ KG ကိုသွားပြီးတော့ဗောနော်မတက်နိုင်ဘူးမိဘတွေကပဲတင်ပေးနေရတဲ့ကလေးတွေကတီရှယ်ဗီဒီယိုလေးတွေကိုကြည့်ရှုပြီးတော့ကိုတသားမိမိတွေကိုကျောင်းမှာတွားတက်ရတဲ့အတိုင်းပဲလေ့လာလို့ရအောင်တီရှယ်ကနေ့တိုင်းတင်သွားပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်